ညီမကြီးမှာတော့လက်ရှိအနေထားကတော့ဒီ action ကားကိုရိုက်ကူးမဲ့ rider ရဲ့အလူမဟုတ်လဲတဖြည်းဖြည်းနဲ့ပေါ်လာလိမ့်မယ်လို့တော့ညွှန်လင်းထားပါတယ်ဒီ action ကားဆိုတာလည်းမရှိရင်လည်းမဖြစ်ဘူးလေကိုတော့ဟိုတော့ကဒီညီမဗီဒီယိုလောကပေါ့နော်ကိုတော့ကတစ်ချိန်တော့1990ကာလဗီဒီယိုလောကမှာဆိုရင်တော့အဲ90အထိစတင်ပြီးတော့ဗီဒီယိုဇာတ်ကားတွေစပေါ်လာတာပေါ့နော်ဖိုင်တင်အိုင်ရှင်ကားတွေပေါ်လာတယ်91 92 93 94မှာအကိုတို့ရုပ်ရှင်ဒီဖိုင်တင်ကားတွေနဲ့ပတ်သက်ပြီးတော့မြို့လက်ကောင်ဖိုင်တင်ထိုးတာချိန်တာတွေမရတော့ဘူးဆိုပြီးတော့အဲအကိုတို့ဒါပေါ်ခံရတာပေါ့နော်ဒီစင်စားနေပြီးတော့သတိပေးပြီးတော့တားတဲ့အနေထားခံရတယ်အိုက်ချင်ရင်စပြီးအကိုတို့ကတော်ဘက်နယ်ဘက်တွေကိုအမိပြုတ်ပြီးတော့ဖန်တီးရတဲ့ဇလန်းနေနဲ့ငါတို့ fighting စပြီးတော့ရပ်ပြန်ရရတာပေါ့နော်ဒါပေမဲ့မြို့လေကောင်မှာထိုးတာကြိတ်တာ fighting ကန်းတွေမရရတဲ့အတွက်ကြောင့်အကိုတို့ကလည်းဒီတော့ဇလန်းတွေကိုအခြေခံပြီး fighting ကရရတဲ့အတွက်ကြောင့်အကိုတို့အခြေအနေရလဲ fighting သမားတွေရဲ့အခြေအနေရလဲနောက်ဆုံးအာတော့နေမြို့တော့နေတွေမှာအဲတောင်တန်းတွေရွာတွေနဲ့အခြေပြုတဲ့ဇလန်းတွေကိုဖန်တီးပြီးတော့ fighting ဘဝကိုရောက်သွားကြရတယ်အဲ့တော့အကိုတို့ဘဝတွေကလည်းဟိုတော်မင်းသားတွေဖြစ်ကုန်ကြတာပေါ့နော်။နေမင်းသားတွေဖြစ်ကုန်ကြတာပေါ့။ဒါပေမဲ့ညီမပြီးမှတစ်ခုရှိတာကပရိသတ်တကယ်အားပေးတာကအဲတော်မှာရှိတဲ့လူတွေတော်နေမှာရှိတဲ့လူတွေကတကယ်အားပေးတာပေါ့နော်။သူတို့ကတကယ်ထမင်းကျွေးနေတာပေါ့။ဟောရန်ကုန်မြို့လေကောင်မှာရှိတဲ့လူတန်းစားကြတော့သူတို့ကဒီရုပ်ရှင်ကြည့်ဖို့အတွက်သူတို့မှာအချိန်ပေးနိုင်အချိန်လဲသူတို့ရဖို့လည်းမရှိကြအောင်ရှိရင်လဲသူတို့ကဒီရုပ်ရှင်ကားတကားဖွင့်ထားပြီးတော့ကြည့်ရင်လည်းအိပ်ပျော်ဝမ်းအိပ်ပျော်ဝမ်းမယ်ဒါတွေကိုကိုတို့ကမြင်ရတဲ့အခါကျတော့ဒီ fighting ကားတွေကအခုချိန်မှာအရန်ကိုနေပါသွားပြီပေါ့နော်ဒီဟာသကားတွေပေါ်လာမယ်အချစ်ကားတွေပေါ်လာမယ်အဲ့ပုံမှန်မူတည်ပြီးတော့အကိုတို့ဘဝတွေကအဲ1994 95 96 96 96 2000 2001 2003 2004မှာကိုလစ်သွားတယ်မရှိတော့ဘူးငါပြရင်ထောက်ပါအဲ့စိတ်သက်ပိုင်းဆိုင်ရာကဘာဖြစ်သွားလဲဆိုတော့ဒီ fighting ကားတွေကိုရရတဲ့အခါမှာလူရင်အများကြီးသုံးရတယ်။ကုံကြနှုံးတွေများရတယ်ပင်ပန်းတယ်တကယ်လုတ်ပြရတယ်။အဲတော့အခုတို့အကိုပြန်ရောက်လာတဲ့အခါမှာဒီ fighting car ကိုပြန်ရိုက်ဖို့အတွက်ဒီလိုဖန်တီးမှုတွေနဲ့နောက်တစ်ခုကအခြေအနေတွေမျိုးပြောင်းလာတဲ့အခါပေါ်မူတည်ပြီးတော့ဒီ fighting car ကိုအကိုပြန်လုတ်ချင်တယ်ဆိုတော့စိတ်အပိုင်းဆိုင်ရာကိုလုတ်နိုင်အောင်လို့ကိုကိုလေ့ကျင့်ထားတာပေါ့နော်။အဲတော့ကိုတတ်နိုင်တဲ့အနေအထားနဲ့ကိုလုတ်ပေးမယ်။ဒါမဲ့အကိုတို့ကဘာတွေလိုအပ်နေလဲဆိုတော့ကျိုးတင်ပြင်ဆင်ထားတဲ့ training မရှိဘူးကိုကိုတို့မှာလူချင်းတွေဆိုရင်လည်းရက်ကွင်းမှာကြာမှာထိုးဖို့ကြိတ်ဖို့စင်ရတယ်အဲရက်ကွင်းမှာစင်ပြီးတော့မှတခါလဲတန်းထိုးတန်းရိုက်အဲအဲ့လိုမျိုးအချိန်လဲကိုတို့မှာမပေးနိုင်ရုပ်ရှင်ကားကြီးတွေလည်းအခုအနေထားပြန်ကြည့်မယ်ဆိုရင်သူတို့ဘက်ကပြန်ကြည့်ပြန်တော့လဲသူတို့တိုင်းဝန်ထောင်နဲ့ချင်းရင်းထားတဲ့အတွက်ကြောင့်ညာနဲ့ချင်းရင်းထားတဲ့အတွက်ကြောင့်သူတို့အချိန်မပေးနိုင်ဘူးဟာတနေ့တာဒီ fighting ခန်းကိုဟိုနှခမ်းဆိုရင်လည်းနှခမ်းနှစင်းပေါ့နော်နှစင်းရိုက်မယ်ဆိုရင်လည်းဒီမင်းသားလှုပ်တဲ့လူကနှစင်းသလုံးသူ fighting ထိုးရမှာဆိုတော့လူချင်း5ယောက်ရှိရင်5ယောက်လုံးနဲ့ထိုးရတယ်10ယောက်ရှိရင်10ယောက်လုံးနဲ့ထိုးရတယ်အဲ့ဒီလိုဘဝကိုအခုတို့ပြန်ကြုံရတာပေါ့နော်ဒါပေမဲ့ဘာအဲ့ဒီမှာဘာတွေအခက်အခဲဖြစ်လဲဆိုတော့ကြိုတင်ပြင်ဆင်ထားမှုမရှိတဲ့အတွက်ကြောင့်ကိုတို့ fighting ကနည်းနည်းတိုးတက်လာဖို့နှောက်နှေးမယ်လို့အခုထင်တယ်တိုးတက်လာမှုအားနည်းတယ်ပေါ့နော်တချို့နိုင်ငံတွေမှာက fighting ကားကိုရိုက်တော့မယ်ဆိုရင်တစ်ပတ်လောက်သူတို့ training လုပ်ခိုင်းတာအဲ့တပတ်အတွင်းမှာမင်းသားရောမင်းသားနဲ့အတူပါဝင်သရုပ်ဆောင်မဲ့ဟီးရိုးလို့ခေါ်တဲ့ဒီဖိုက်တာတွေပေါ့နော်ဟီးရိုးလို့ခေါ်တဲ့ဖိုက်တာတွေပြီးတော့ဒီပန့်ပိုးတဲ့ဇက်ပိုတွေပေါ့နော်အကုန်လုံးကလေ့ကျင့်နေရပြီးတော့မှသူတို့ကဖိုက်တင်ကိုရိုက်အကူရိုးစီမှာအဲ့ဒါမရှိရှိဖို့လည်းမလွယ်ဘာဖြစ်လို့လဲဆိုတော့တနေ့တာစားဝတ်နေရမှ daily ခေါ်လိုက်တယ်လူချင်းတယောက်ကို3000ဒီ3000ဆိုတဲ့အနေထားနဲ့သူ့ဘဝကိုသူတရစ်တာရက်တရမှာအဲ့တော့ဒီ3000ရောက်ဖို့တော့သူကဘယ်ချိန်ထိုးမလဲသူစောင့်နေ။အဲ့လိုမျိုးတွေကိုတို့ကြုံရတာ။အဲ့တော့ဒါ fighting မင်းသားဆိုတဲ့အနေထားမှာပဲရှိတယ်။ဒီအချစ်ကားရိုက်တဲ့လူတွမ်းမှာအနေထားရိုက်တဲ့လူ item နဲ့လုတဲ့လူတွေအတွက်ကတော့ရှိချင်မှရှိမယ်။ fighting သမားဖြစ်တဲ့အတွက်ကြောင့်အခုမှအစိတ်သက်ရှိတယ်။ဘယ်လိုစိတ်သက်ရှိတယ်ဆိုတော့အော်ငါမထိုးပေးရင်တော့ဒီကောင် daily ရမှာမဟုတ်ဘူး။ငါသူ့ကိုခေါ်ပြီးထိုးမှသူက3000ရမယ်။3000ရရင်သူ့အတွက်ဒီမိသားစုတစ်နေ့တာအဆင်ပြေမယ်။ဟုတ်အဲ့အကိုတို့ဘဝကအဲ့လိုမျိုးဖြစ်နေတယ်အခုဒီချိန်မှလည်းဒီလိုဖြစ်နေတယ်ဒီလိုချိန်မှလည်းဒီလိုကြုံနေရတယ်နောက်တစ်ခုကနေရာတိုင်းရှော့ပြီးအကိုတို့ fighting ထိုးပြောက်လို့လည်းမရပြန်ဟိုနေရာလည်း fighting ထိုးလို့မရဘူးဒီနေရာလည်းထိုးလို့မရဘူးဒီနေရာလည်းထိုးလို့မရဘူးအဲ့တော့အကိုတို့ကချိန်စပြီးလောက်ရ
တတ်နိုင်မယ်ဆိုရင်အခုတို့အခုသလုံးကကိုတို့ဒီအနေထားအနေနဲ့ရိုက်တာပေါ့နော်စကောစင်းမှာ fighting ထိုးတဲ့အခန်းလေးတစ်ခန်းရိုက်တယ်ဒါပေမဲ့အခုစဉ်းစားရတယ်မြို့လက်ကောင်မှာ fighting ထိုးဖို့တော့ကိုတို့မဖြစ်နိုင်အခုတို့မှာဘာလို့လဲဆိုရင်ဒီ fighting နဲ့ပတ်သက်လို့တကယ်ရိုက်မယ်ဆိုရင်အကုန်ကြခံနိုင်တဲ့ producer တွေလိုအပ်တယ်ရင်းနှီးမြှုပ်နှံနေတဲ့ producer တွေလိုအပ်တယ်နောက်တစ်ခုကဒီ fighting ကောင်းကိုမကောင်းကောင်းကိုရိုက်မယ်ဆိုတဲ့ director တွေလိုအပ်တယ်အဲနောက်ပြီးတော့ဒီ studio တွေလိုအပ်တယ်ဘာလို့ဒီနေရာမှာ fighting ထိုးမယ်ဆိုရင်ဒီနေရာပုံစံအတိုင်းအကိုတို့အတုလောက်ကြပြထားရမယ်ဒီအခန်းကို fighting ထိုးမယ်ဆိုရင်ဒီအခန်းအတိုင်းအကိုတို့အဲ့ဒီအခန်းရှိတဲ့နေရာမှာ studio ပုံစံမျိုးလောက်ထားပြီးတော့ဆင်ပြီးတော့မှအဲ့မှာ fighting ကြောင့်ကိုတို့လေ့ကျင့်ပြီးတော့မှတစ်ခါရိုက်ဆိုတော့အဲ့ဒီလိုအကိုတို့နိုင်ငံမှာအချိန်ပေးဖို့တော့မဖြစ်နိုင်မရှိလည်းမရှိအဲ့လောက်ထိလဲ director တွေ producer တွေကလည်းအချိန်လည်းမပေးနိုင်ဘူးအကုန်ကြလည်းမခံနိုင်အဲ့တော့အဲ့ဓာတွေကအကိုတို့နိုင်ငံအတွက် fighting ကကောင်းဖြစ်ဖို့အတွက်မလွယ်ဘူး။အဲ့တော့အကိုတို့မှာကဒီ fighting ထိုးတော့မယ်ဆိုရင်ကြုံသလိုကြသလိုထိုးကြိတ်ပြီးပြုတ်ကြ။ဟိုကွဲမှလည်းကြောက်ရတယ်။မော်တော်ကားနဲ့အကယ်၍ fighting ထိုးမယ်ဆိုအဲ့မော်တော်ကားပိန်ဝန်းမှလည်းကြောက်ရတယ်။ပိန်ဝန်းရင်လည်း director နဲ့ producer ကမျက်နှာမျက်ခုံးလှုပ်တယ်။မလျော်နိုင်ဘူး။ကားစီးရဲ့တံခိုးကလည်းမသေးဘူးသူက။နိုင်ငံခြားမှာကြတော့ဒီ fighting ထိုးမယ်ဆိုလို့ရှိရင်ကားတွေရောဘာတွေရောညာတော့အကုန်လုံးအတုတွေပဲသူပေးထားတယ်။ပေးထားတဲ့တော့ကြဒီကကွဲသွားတယ်ကြေသွားလဲသူတို့ဂယူမဆိုင်ဘူးအဲ့ပုံမှန်နဲ့ဆိုင်တင်ထိုးပြသွားတယ်ပေါ့နော်ဒါကတော့သူတို့နိုင်ငံရဲ့အနေထားပေါ့အကိုတို့နိုင်ငံရဲ့အနေထားတော့မလွယ်ပါဘူးနော် fighting ကကောင်းကောင်းဖြစ်ဖို့ဆိုတာလည်းမလွယ်ပါဘူးနောက်တစ်ခုက fighting ဆိုတာကလည်းဇလန်းဇက်ကွက်အရာဆိုလို့ရှိရင်လူကြိုက်လုပ်ငန်းတွေလုပ်ပြမှအဲဒီမဟုတ်တာတွေလုပ်ပြမှဆိုတဲ့အနေထားကြောင့်ဒီ fighting ကဖြစ်မှာလေလင်းမို့ဆိုရင်တော့ဒီ fighting ကတကဖြစ်ဖို့မလွယ်ဘူးဘာဖြစ်လို့ဆိုတော့လူတွေက fighting ထိုးတာကိုကြည့်ကျင်တယ်ဥပမာအကိုတို့ဒီအားစားကိစ္စနဲ့ပတ်သက်လို့ဒီလက်ဝေကားနဲ့ပတ်သက်လို့ဟုတ်လားလုတ်ပြမယ်ဆိုရင်တော့မှလက်ဝေကျိုးဟန်းအကိုတို့ဆင်ရတယ်ပြီးရင်အဲ့လက်ဝေထိုးမဲ့လူတွေနဲ့အကိုတို့ရွေးချယ်ပြီးအရင်ဆုံးအချိုတင်လေ့ကျင့်ရတယ်ပြီးရင်တခါအဲ့လက်ဝေပွဲကိုဝိုင်းကြည့်နိုင်ဖို့အတွက်ပရိသတ်ကိုလှမ်းခေါ်ရတယ်အဲ့တော့ပရိသတ်ကိုလှမ်းခေါ်တဲ့နေရာမှာပရိသတ်တယောက်ကိုတစ်ထောင်ပေးမယ်ဆိုရင်အဲ့ပရိသတ်ကလာမှာမဟုတ်ဘူးသူတို့ရဲ့ daily ကဒီမှာသူတို့တစ်နေ့တာအပြင်မှာအလုပ်လုပ်တာ2000 3000ဆိုလို့ရှိရင် 5000 1000 လောက်ဆိုလို့ရှိရင်သူတို့1000ပေးမှသူတို့ကလာမယ့်အနေထားဘာလို့ဒီလက်ဝဲကျိုးဝိုင်းတဝိုင်းကိုလက်ဝဲထိုးတဲ့အခန်းတစ်ခန်းကိုရိုက်မယ်ဆိုရင်တော့မှဒီဘေးနားမှာဝိုင်းရံမဲ့ပရိသတ်ကိုခေါ်လိုက်ရင်လည်းပရိုဂျူဆာမွေးနေတော့ဘောပေါ့လားဘာလို့ဒီပရိသတ်အားပေးတဲ့ idea ကိုလိုချင်တာအဲ့ပရိသတ်အားပေးတဲ့ idea ကိုလိုချင်တဲ့အခါကျတော့ဒီပရိသတ်ကိုသူခေါ်မယ်သူရိုက်မယ်သဘောတူကဒီလက်ဝဲပွဲသဒ္ဒံအစ်စ်ပုံသဏ္ဍာန်ရိုက်မယ်ဆိုရင်တော့မှမဖြစ်နိုင်အဲ့လောက်ဒီပတ်စံအကုန်ကြမခံနိုင်အဲ့တော့အကိုတို့နိုင်ငံမှာကအများကြီးလိုအပ်ဒါအကိုထောက်ပြတာနောက်ပြီးတော့လက်ရှိအကိုတို့လုံနေရတဲ့ဘဝအနေထားတွေကအကိုတို့အခက်အခဲတွေနဲ့ကြုံနေရဘယ်လိုရောမလဲဆိုတော့စားဝတ်နေရအခက်အခဲအဲရင်းနှီးမြှုပ်နှံမှုအခက်အခဲနောက်တော့ကစဉ်းစားအခက်အခဲအခက်အခဲဆိုရအကန့်လေးတွေရှိတယ်အဲအကန့်လေးတွေနဲ့အကိုတို့ကြုံလို့ရတဲ့ခါမှာအကိုတို့တကယ်တကယ်အလုပ်တစ်ခုကိုအမှုပညာအလုပ်တစ်ခုကိုအကိုတို့လုံကြည့်တဲ့ခါမှာလုံကြည့်တော့မှသိတာမလုံကြည့်တဲ့အခါကျတော့မသိဘူးလုံကြည့်လာတဲ့ခါကျတော့သိတာအဲ့တော့အကိုတို့နိုင်ငံမှာကဒီရုပ်ရှင် fighting action ဖြစ်ဖို့အတွက်သိမလွယ်တော့ကောင်းအောင်ပေါ့နော်ရိုးရိုးတမ်းမှန်ပုံမှန်သဏ္ဍာန်နဲ့ပဲအခုလိုသွားလို့ရဒီဟာကလည်းအခြေအနေအရအခုလိုသွားမှာဘာဖြစ်လို့ဆိုတော့အခုလိုဈေးကွက်အားနေဈေးကွက်အားနေဆိုတော့အခုလိုပြပကိုထုတ်ဖို့ဖြန့်ဖို့အခုလိုမှာအစွမ်းစသိမရှိသေးဘူးဒါမဲ့စူးစမ်းနေကြစူးစမ်းနေတဲ့အတိုင်းပုံမှာမူတည်ပြီးတော့အနေနဲ့အရရက်ကဒီအနေနဲ့အရရက်ဆိုတာကတခြားနိုင်ငံတွေမှာရှိနေတဲ့မြန်မာပြည်သားတွေကလည်းသူတို့အဲ့ဒီဥစ္စာကိုအောင်မြင်အောင်လုပ်ဖို့ကြံစည်နေကြတယ်စိတ်ကူးနေကြတယ်ငါတို့မြန်မာပြည်ကရုပ်ရှင်ကားတွေ fighting ကားတွေပဲဖြစ်ဖြစ်ဟာလားအချစ်ကားတွေပဲဖြစ်ဖြစ်ဒီလိုမျိုးအချစ်ကားတွေ fighting ကားတွေအိမ်နီးချင်းနိုင်ငံတွေကိုပြသတိုင်ဖို့အတွက်ငါတို့ဘလို့လုပ်ရင်ကောင်းမလဲဘာတွေကြိုးစားရင်ကောင်းမလဲဘလို့အားထုတ်ရင်ကောင်းမလဲဆိုတာအမြဲတမ်းသူတို့မှလည်းစိတ်ကူးတွေရှိကြတယ်အဲကြံစည်နေကြတယ်နောက်တစ်ခုကမြန်မာနိုင်ငံမှာရှိနေတဲ့မြန်မာပြည်သားအပြင်ကမ္ဘာနိုင်ငံအသီးသီးကိုရောက်နေတဲ့မြန်မာပြည်သားတွေအကုန်လုံးကကိုယ်နိုင်ငံကရုပ်ရှင်ကားတွေကိုအိမ်နီးချင်းနိုင်ငံတွေကိုပြစေခြင်းနဲ့ရောက်စေခြင်းနဲ့စိတ်ကအဲ့ဒီကမ္ဘာနိုင်ငံအသီးသီးမှာရှိနေတဲ့မြန်မာပြည်သားတွေရဲ့ဂျင်းထဲမှာအများနဲ့ရှိနေဘာဖြစ်လို့လဲဘယ်သူမှဆိုဒီဟိုဘောနော်ကိုယ်နိုင်ငံနဲ့ဝေးလိုက်တဲ့အခါမှာဘယ်သူမှဆိုကိုယ်နိုင်ငံကိုသတိရတဲ့လူတွေကြီးပဲတတိမရလူတယောက်မှမရှိဘူး။ငါနိုင်ငံမှာဘာဖြစ်နေလဲ။ငါနိုင်ငံမှာဘာတွေဖြစ်နေလဲ။ငါနိုင်ငံဘယ်လိုကြီးဖြစ်နေလဲ။ဘာညာအကုန်လုံးကအမြင်နဲ့တစ်ချိန်လုံးဒီအခု online ပေါ့နော် Facebook ဆိုတဲ့အနေထားနဲ့အကုန်လုံး live ဆက်စုနေကြတယ်၊စုံစမ်းနေကြတယ်၊မေးမြန်းနေကြတယ်။အဲ့ဒါ live ကြည့်နေကြတယ်။အကုန်လုံးလူတိုင်းကအချိန်တိုင်း
ဘာကိုဖွင့်လိုက်လဲလို့မမေးရင်လည်းအားပြီဆိုရင်အဲ Facebook ဖွင့်ပြီးတော့ကိုယ်နိုင်ငံအကြောင်းပဲကိုကြည့်နေကြတယ်တရားနှကြောက်လှမ်းပြောတယ်ငါမြတ်ပြီကိုပြန်ချင်းနဲ့အခြေအနေမကောင်းဘူးအဆင်မပြေဘူးငါပြန်လို့မရဘူးဘာပြစ်တဲ့ညာပြစ်တဲ့အဲ့လိုမျိုးလူတန်းစားတွေကြီးပဲဒါအခုတို့နိုင်ငံเจ้าမှာနေခဲ့တဲ့အတွက်ကြောင့်ဒါပြောပြတဲ့အတွေ့အကြုံပဲပေါ့နော်အဲ့တော့ဘသူမဆိုကိုယ်နိုင်ငံကိုတတိရတယ်ပြန်ချင်းနဲ့အခြေအနေကြောင့်ပြန်လို့မရဘူးအခြေအနေအခက်အခဲတွေကြောင့်အဲပြန်မလာနိုင်ကြဘူးမိသားစုစောင့်ဝင်နေရတဲ့ကြောင့်အဲဘဝကသူများနိုင်ငံမှာနေပြီးတော့အခက်အခဲတွေနဲ့ရင်ဆိုင်ရတဲ့အလုပ်တွေလုပ်နေရတဲ့ပင်ပန်းနေရတဲ့ဆင်းရဲနေကြအဲ့ဒါတွေကဘာဖြစ်လို့လဲလို့မေးရင်လေကိုဘဝနဲ့ကိုအကြောင်းပေါ့နော်ကံတရားတွေပေါ့အဲ့တော့အခုပြောချင်တာကတော့ဒီအမှုပညာဆိုတာရင်ထဲမှာရှိနေကြတာကိုနိုင်ငံဇကားတွေကိုနိုင်ငံထွက်တဲ့ရုပ်ရှင်ကကိုနိုင်ငံထွက်တဲ့ဟာလားပစ္စည်းတွေတခုသူများနိုင်ငံကိုရောက်သွားတယ်ဆိုရင်အရန်ကိုဝမ်းသာကြအမအကိုအမေရိကမှာနေတယ်ငပိလေးတစ်ထုပ်ကအမေရိကကိုရောက်လာတယ်ဆိုရင်ငပိကိုမြင်လာတယ်အကိုတို့ညည့်ရကြတယ်ဘာလို့လဲဆိုတော့ဒီငပိကအကိုတို့ဝေးနေတာလေဟုတ်တယ်မလားအဲ့တော့တော့ပြောမယ်ဆိုလို့ချင်းတော့ဒီဘာသူမဆိုကိုယ့်နိုင်ငံကိုကိုယ်ဝန်းလာပြီးရော